ငါရှေ့မှာလာငိုပြမနေနဲ့ ဘယ်သူကငိုလို့လဲ နင်မျက်ရည်ကြတာငိုရတဲ့တူတူပဲပေါ့ မငိုပါဘူး အေးပါမငိုရင်လည်းပြီးရောဒါမဲ့ငါမှနင့်ကိုချင်းကိုပတ်စံမရှိဘူးငါလာစားလည်းမထုတ်ရသေးဘူးအခုချိန်ဒီခြာကြီးကလည်းငါ့ကိုအလုပ်တွေပဲစွတ်ခိုင်းနေရလေ ရှောက်ပြောမနေနဲ့ နင့်ကငါရှောက်ပြောနေရမဟုတ်ဘူးငါမှတကယ်မရှိလို့တကယ်မရှိတဲ့အကြောင်းပြောနေရပေါ့ရှိမှတော့ထားမလားနင့်ဒီတိုင်း လူတွေကပေးနိုင်ကမ်းနိုင်မှာကိုနာကတ်ချင်လဲဆိုခုမှလည်းတည်ရော နင့်ကနေရုံနာမယုံတာတော့ငါလည်းမတက်နိုင်ဘူးဟဲ့ ထထကောင်းစားတော့ထားသခင်နဲ့ဝိုင်းပြီးတော့ကက်ရက်ဖားနေကြပြီ ငါတကယ်ပြောနေတာငါမှတကယ်မရှိလို့မရှိတဲ့အကြောင်းနင့်ကိုပြောနေတာနင်နားလဲသိနေဂျာကြီးကလည်းဒီဆိုင်မှာဝန်ထမ်းမရှိလို့ဆိုပြီးတော့ငါတစ်ယောက်တည်းပဲအကုန်လုံးစိမ့်ကြုံပြီးတော့ခိုင်းနေတာအလုပ်လုပ်ရလဲရှာထွက်တော့မယ်ဝန်ထမ်းကလည်းမရသေးဘူးလေအခုချိန်ဒီ ခုထားလည်းပတ်စံမရှိရောထားသခင်ကဖမ်းမလို့ပဲထွက်သွားကြတဲ့လူတွေကြီးပဲ တကယ်လို့ထားသက်ခင်ရဲ့ငါမှတကယ်မရှိလို့မရှိတဲ့အကြောင်းပြောနေရလေနင်းလည်းအဲ့လိုပတ်စံလိုက်ချီနေမယ်စားငါတို့ဆိုင်မှာအလုပ်လေးပါလေလာဝင်လုပ်ချီနော်အခုကဝိတ်တာ3ယောက်လိုနေရယ်မန်နေဂျာဆိုလို့ရှိရင်လည်း1ယောက်လက်ထောက်မန်နေဂျာ1ယောက်လိုနေနင်းသိလား တော့မှာတော့အဲ့စကားတွေအကြောင်းထက်နေထားသခင်မှာခြေနှစ်ဖက်လက်နှစ်ဖက်ကိုဘွားကိုကြောင်းနိုင်တယ် အေးအဲ့ဒါဆိုလို့ရှိရင်လည်းအစကတည်းကလာချီးမနေနဲ့လေအခုဟာနင်ကပတ်စံကြီးပဲလာချီးနေလို့ငါအလုပ်ရှိလို့အလုပ်ရှိတဲ့အကြောင်းပြောပြန်တော့လေချင်းနှစ်ဖက်လက်နှစ်ဖက်ရှိရဆိုတဲ့စကားကဘာစကားလဲ ဆောက်လို့မကြည့်ပါနဲ့ မသိပါဘူးအမလေးပြန်မဲ့ဟာပြန်မှာကွာကိုအာယုံနောက်တယ် Oh!